မြန်မာနိုင်ငံမှာ COVID-19 ကိုရိုနာဗိုင်းရပ်ပိုးတွေ့လူနာစတင်သွေးရှိပြီးနောက်ပိုင်းမြန်မာနိုင်ငံကနေတရုတ်နိုင်ငံဘက်ကိုတင်ပို့တဲ့ကုန်တင်ရင်တွေကိုစည်းကမ်းမျိုးမျိုးတင်းကျပ်လိုက်တာကြောင့်မြန်မာနိုင်ငံရဲ့ပို့ကုန်ဟာတိတိတာတာကျဆင်းသွားတယ်လို့ရှမ်းပြည်နယ်စီမံကိန်းနဲ့စီးပွားရေးဝန်ကြီးဦးစိုးညွန့်နဲ့ကပြောပါတယ်တို့ကစည်းကမ်းချက်တွေရန်ပြင်းလာကိုဗစ်ကိုတို့ဘက်ကိုပြန်ကူးဆက်မှလို့ကြောက်တယ်ကြောင်းရက်ခါကျတော့စီးပွားရေးမှာကြောင်းရဲမှုရှိတယ်ဥပမာရေရှူရောရေရှူရောကတော့ပုံကွယ်မှုကျပါတယ်တိတိတာတာကျတယ်ပို့ကုန်လည်းကျတယ်ကုန်လုံးလည်းဒီအဓိကတွင်းကုန်ပေါ်ကျွန်တော်တို့ဘက်ကပို့ကုန်ကိုသူတို့ဘက်ကတွင်းကုန်ကတော့မကြဘဲနဲ့ကျွန်တော်တို့ဘက်ကပို့ကုန်ကကြတော့သူတို့ရဲ့တပ်မတ်တဲ့စီကန်းတွေကများနေတော့ကျွန်တော်တို့ကပို့ကုန်ကျတယ်နေ့စဉ်ပြန်များအမေရိကန်ဒေါ်လာ15သန်းလောက်ကုန်သွယ်မှုလုပ်နေတဲ့မူဆယ်105မိုင်ကုန်သွယ်ရေးဆောင်မှာတော့ကိုဗစ် -19 ကာလအတွင်းသုံးပုံတစ်ပုံလောက်ကုန်သွယ်ရေးကျဆင်းသွားတယ်လို့ကုန်သွယ်ရေးဆောင်တာဝန်ခံအရာရှိကပြောပါတယ်ဟိုတုံးမှုတဘုံလောက်ကျွန်တော်တို့ကကြသွားတဲ့အနေထားပါ10သန်းပတ်ချလေးလောက်ဖေးရှိတယ်ဆိုတော့15သန်းမှ10သန်းဆိုတော့ဒါတုံးမှုတဘုံကြသွားတယ်ဆိုတဲ့အနေထားကိုတော့အကြံပြင်း graphic ပြောလို့ရပါဘူးကိုဗစ်ရောဂါကာဝေတက်စီးအတွက်ဆိုပြီးတော့တရုတ်ကလူဝင်လူတက်လုပ်ငန်းစဉ်တွေကိုစပြီးတော့ပိတ်လိုက်တယ်ကုန်သွယ်မှုကိုတော့ဆက်ပြီးတော့ဖွင့်ထားတယ်ဒါပေမဲ့9ရက်4လကစပြီးတော့ယင်မောင်းတွေကိုချိန်ပြီးတော့ဝင်တဲ့စနစ်ကိုကျွန်တော်တို့ကစပြီးကျင့်သုံးတယ်အဲ့တော့အရင်တော့ကကားစီးတရားဝင်နိုင်ရင်အခုကအစီ90ပတ်ချလည်လောက်ပဲဝင်နိုင်တဲ့အနေထားရှိပါတယ်အဲ့တော့တရုတ်ရဲ့ကိုဗစ်ရောဂါကာကွယ်တားဆီးရေးဆိုတဲ့လုပ်ငန်းစဉ်အောက်မှာကုန်ကျစရိတ်ပုံများပြီးတော့အချိန်တွေလည်းပိုကျလာတယ်ဒါတွေအားလုံးဒီကျွန်တော်တို့ရဲ့ကုန်သည်ဒီဘက်ကပဲပြန်ခံပြီးတော့တနည်းအားဖြင့်ကျွန်တော်တို့ရဲ့ကုန်ပစ္စည်းတွေပေါ်မှာဈေးနှုန်းတွေကြီးသွားတယ်စားသုံးသူတွေပိုပြီးတော့ဈေးကြီးပြေဝယ်စားရတယ်မြန်မာနိုင်ငံကနေတရုတ်နိုင်ငံကိုမွေးမြူရေးနဲ့စိုက်ပျိုးထွက်ကုန်တွေအဓိကတင်ပို့ပါတယ်လက်ရှိတရုတ်နိုင်ငံဘက်ကစီကံတင်းကျပ်မှုတွေကြောင့်အချိန်ကျကြာမှုတွေဖြစ်ပြီးတတိဝလန်တွေပုတ်ကုန်တာတွေရှိပါတယ်။ဒါကြောင့်မြန်မာကုန်တွေတွေနဲ့တောင်တူတွေဟာ2020နှစ်စံပိုင်းကထိခိုက်နစ်နာမှုတွေရှိနေပါတယ်။ဒီကိစ္စကိုဖြေရှင်းဖို့အတွက်ရှမ်းပြည်နယ်အစိုးရကတရုတ်ဘက်ကတာဝန်ရှိသူတွေနဲ့တွေ့ဆုံဆွေးနွေးထားတယ်လို့ရှမ်းပြည်နယ်စီမံစည်းဝါးဝန်ကြီးကပြောပါတယ်။ကျွန်တော်ခွန်စောဦးပါ။